Hello တာချာဟောင်းအာဒီနေ့ဒီဗီဒီယိုလေးမှာကတော့ကျွန်တော်တို့ဒီ CJ language class ရဲ့ဒီရုပ်အဟယူပန်းလို့ခေါ်တဲ့ Chinese Foundation class မှာသုံးမယ်ဖတ်စာအုပ်လေးတွေရဲ့ခေါ်ကလေးကိုတရုပ်လို့ဘလို့ခေါ်လဲဆိုတာလေးကိုဖတ်အတန်ထွက်ပြပေးသွားမှာပါ။ဟောဒီစာအုပ်လေးကရုပ်အဟယူရုပ်အဟယူရုပ်အဟယူမြောင်းဟုန်ဆူမြောင်းဟုန်ဆူမြောင်းဟုန်ဆူလျှင်စီပူလျှင်စီပူလျှင်စီပူထင်းရှဲပန်ထင်းရှဲပန်听写板，汉字板，汉字板，汉字板，好，再见。